မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဧပြီလ22ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖားကတ်မှာစစ်ကောင်စီကအရက်သား100နီးပါးဖမ်းဆီးခေါ်ဆောင်သွားပါတယ်။ချင်းပြည်နယ်တီးတိမ်မြို့နယ်တဲကချင်းမျိုးသားတပ်မတော် CNA ရဲ့တပ်စခန်းတစ်ခုကိုဂျက်တိုက်လေယာဉ်နဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကစစ်ဘေးရှောင်စခန်းမှာမရှိဘဲအပြစ်မှာအလုသွားလုံနေတဲ့စစ်ဘေးရှောင်တွေကို WFP ကစီရင်ပယ်ဖျက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်မွန်တော်လရဲ့အဖွဲ့တွေမှာဘာအခက်အခဲတွေကြုံတွေ့နေရတယ်လဲဆိုတာနဲ့ပြည်နီစစ်ဘေးရှောင်အမျိုးသမီးတွေကြားကစိတ်ဖိစီးမှုအကြောင်းနဲ့ဘလို့ဖြစ်ရှင်းသင့်တယ်ဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကချင်ပြည်နယ်ဖားကတ်မော်ပုံကျေးရွာကိုဝင်စီးနေတဲ့စစ်ကောင်စီစစ်ကြောင်းကအရက်သားပြည်သူ100နီးပါးကိုလူသားတိုင်းရန်ဖြစ်ဖမ်းဆီးသွားပြီးပြည်သူတို့ချို့ကိုရိုက်နှက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီနေ့မနေ့၄နိုင်ချိန်လောက်ကအင်အား100ဝန်းကျင်ရှိတဲ့စစ်ကြောင်းတစ်ကြောင်းကမော်ပုံကျေးရွာထဲဝင်ရောက်စီးနှင်းခဲ့တဲ့နောက်ဒီနေ့မှာတော့ဆန်ခါဘက်ကိုစစ်ကြောင်းထွက်သွားပြီးအရက်သား100နီးပါးကိုလူသားတိုင်းရန်ဖြစ်ဖမ်းဆီးထားတာဖြစ်တယ်လို့ဖားကတ်နေရာခံမျိုးသားတယောက်က KNG ကိုပြောပါတယ်။ဖမ်းခံရတဲ့အရက်သား100နီးပါးထဲလူငယ်နဲ့လူလတ်ပိုင်းအရွယ်တွေအများဆုံးပါဝင်ပြီးသူတို့ကိုလက်နောက်ပြန်ကြိုးတုပ်ခေါ်ဆောင်ထားတာဖြစ်တယ်လို့လည်းဆိုပါတယ်စစ်ကောင်စီကဧပြီလ22ရက်နေ့ဒီနေ့မနေ့ပိုင်းမှာမော်ပုံကျေးရွာကိုဝင်စီးတဲ့အချိန်လက်နဲ့ကြီးလက်နဲ့ငယ်တွေနဲ့ရန်တမ်းပစ်ခတ်တဲ့အပြင်အရက်သားပိုင်းအိမ်တလုံးနဲ့ရုံးအဆောက်အုံတစ်ခုကိုလည်းမီးရှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ချင်းပြည်နယ်တီးတိမ်မြို့နယ်အတွင်းမှာရှိတဲ့ချင်းအမျိုးသားတပ်မတော် CNA ရဲ့စခန်းတစ်ခုကိုစစ်ကောင်စီတပ်ကဧပြီလ22ရက်နေ့ဒီနေ့မနက်ပိုင်း 7:00 နာရီကျော်လောက်မှာတိုက်လေယာဉ်နဲ့နှစ်ကြိမ်လာရောက်ဗုံးကျဲခဲ့တယ်လို့မြေပြင်သတင်းအရင်းမြစ်ကပြောပါတယ်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့် CNA ကရဲဘော်တယောက်ကြာဆုံးခဲ့ပြီး9ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်မြေပြင်ကအသေးစိတ်အခြေအနေကိုသိရှိနိုင်ဖို့တော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်ဂရီနီပြည်တီမွန်ဆိုနဲ့ရှေ့ဘက်ချမ်းကဒေသခံတွေရဲ့နေအိမ်ကပြစ်စီအများအပြားကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့ကန္ဒါရီတိုင်းရဲ့မြေပြင်တည်င်းထောက်ကဧပြီလ20ရက်နေ့မှာမျက်မြင်တွေ့ရှိပြီးတည်င်းပေးပို့လာပါတယ်ဒေသအတွင်းတိုက်ပွဲပင်းထန်မှုတွေကြောင့်ဒေသခံလူထုကတော့နေရက်ကိုစွန့်ခွာထွက်ပြေးနေကြပြီးဘေးလွတ်ရာကိုထွက်ပြေးတင်းရှောင်သွားရတဲ့အချိန်မှာစစ်ကောင်စီတပ်ကကြေးရွာထဲတပ်ဆွဲပြီးအခုလိုမီးရှို့ဖျက်ဆီးခဲ့တာဖြစ်ပါတယ်မတ်လ9ရက်နေ့ကစတင်ပြီးဒီမော့ဆိုမြို့နယ်ရှေ့ဘက်ချမ်းကဒေါ်ဒမကြီးကျေးရအုပ်စုအတွင်းကိုစစ်ကြောင်းထိုးရောက်ရှိလာတဲ့စစ်ကောင်စီတပ်ဟာလက်ရှိမှာပြန်လည်ဆုတ်ခွာသွားပြီးသူတို့ခိတနေရာယူထားခဲ့တဲ့ဒေါ်ညစ်ခုကျေးရနဲ့ဒေါ်ဒမကြီးကျေးရကဒေသခံတွေရဲ့ပစ္စည်းကိုအများဆုံးဖျက်ဆီးခဲ့တာဖြစ်ပါတယ်စေအုပ်ချုပ်ရေးကြေညာထားတဲ့တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်တဲကကြေးရွာတချို့မှာစစ်ကောင်စီရဲ့တည်ယူခွင့်ကန့်သက်ချက်တွေကြောင့်ဆန်တဲ့အခြေခံစားတောက်ကုန်တွေစတင်ပြက်လက်လာတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါရယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ February လစပြီးပလောမြို့နယ်အဝင်အထွက်နေရာတွေနဲ့ကြေးရွာတွေကိုသွားတဲ့လမ်းပိုင်းတွေမှာစစ်ဆေးရေးဂိတ်တွေဖွင့်ပြီးတော့စားနပ်ရိက္ခာတည်ယူခွင့်ကိုတင်းကျပ်ထားတယ်လို့ဆန်တဲ့ဆေးဝါးတည်ယူခွင့်ကိုကန့်သက်ထားတာဖြစ်ပါရယ်စစ်ကောင်စီရဲ့ကန့်သက်ချက်တွေကြောင့်အခုဧပြီလတတိယပတ်ကစပြီးပလောမြို့နယ်တဲကကြေးရွာတချို့မှာဆန်တဲ့အခြေခံစားတောက်ကုန်တွေပြက်လက်သွားတာဖြစ်ပါတယ် NLD အစိုးရရဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညင်ပူးရဲ့တိမ်ဖုံးနေတဲ့မျက်စိကိုစေကူတောက်ခွင့်ပေးဖို့စစ်ကောင်စီထံ6လလောက်အကြာအတနာခံတောင်းဆိုထားပေမဲ့ဒီနေ့ဒီချိန်ထိစေကူတောက်ခွင့်မရသေးဘူးလို့မိသားစုဝင်တွေကပြောပါတယ်ပြီးခဲ့တဲ့တလကျော်လောက်ကလည်းစစ်ကောင်စီလက်အောက်ခံရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးထိန်နင်းဂွာမြုပ်ကိုရောက်လာတဲ့အချိန်မြစ်တန်းစုဝင်တွေကတောင်းဆိုခဲ့ကြတာဖြစ်တယ်လို့ဥညင်ပူရဲ့တမီမကြီးကြီးဦးကပြောပါတယ်။ဥညင်ပူကမျက်စိဝေဒနာကိုအရင်ကတည်းကခံစားနေရတာဖြစ်ပြီးပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လောက်ကစတင်ပြီးတော့ပယ်ဖက်မဲ့လုံးမှာတိမ်ဖုံးတဲ့ဝေဒနာပုံမပြင်းထန်လာတာကြောင့်ခွဲစိတ်ကူတာမှုရရှိဖို့မိသားစုဝင်တွေကစတင်တောင်းဆိုလာခဲ့ကြတာဖြစ်ပါတယ်။
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မရောက်ဦးမြို့ကစစ်ဘေးရှောင်တချို့ကိုကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကလာရောက်ထောက်ပံ့ကြီးပေးနေတဲ့အချိန်မှာစစ်ဘေးရှောင်စခန်းမှာမရှိတဲ့အတွက်ထောက်ပံ့ကြီးပေးတဲ့စည်းရင်းကနေထုတ်ပယ်တာခံလိုက်ရတယ်လို့စစ်ဘေးရှောင်တွေကပြောပါရယ်။အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါရယ်။ထုတ်ပေးခံလိုက်ရတဲ့စစ်ဘေးရှောင်တွေဟာမြို့ဦးကောင်စစ်ဘေးရှောင်စခန်းကအင်ထောင်စု80ကျောင်းနဲ့လက်ကောက်ဈေးစစ်ဘေးရှောင်စခန်းကအင်ထောင်စု35စုဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ5ရက်နေ့ကကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP အဖွဲ့ဟာမြို့ဦးကောင်စစ်ဘေးရှောင်စခန်းကိုထောက်ပံ့ကြေးလာရောက်ပေးတဲ့အချိန်မှာစစ်ဘေးရှောင်တချို့ကစခန်းအပြင်ထွက်ပြီးအလွတ်လွတ်ကိုင်းနေတာကြောင့်အင်ထောင်စု80ကျောင်းကိုထောက်ပံ့ကြေးမပေးခဲ့ဘူးလို့မြို့ဦးကောင်စစ်ဘေးရှောင်စခန်းတာဝန်ခံဦးမောင်မောင်သိန်းကပြောပါတယ်။这干嘛你说路边了按路啊总买吧然后北爬吧北爬在那里你又在北爬在那里买吧那也你给大家路你也说给你说对吗我要很努力的要去北爬吧要不在这里爬吧嘞啊总买门到处都啊总买吧如果干要干些嘛你给我们北爬嘞这个怎么买了个干些嘛就地震你如果稍微你如果长我们北爬办法你那路拖拖路过嘛放过去还是路啊吧那啊လက်ရှိရခိုင်စစ်ဘေးရှောင်စခန်းတွေမှာ WFP တကူတွေကပဲစာနယ်ရိက္ခာထောက်ပံ့ပေးနေတာဖြစ်ပြီးကျန်တဲ့ဘာကူညီထောက်ပံ့မှုကမရရှိကြဘူးလို့စစ်ဘေးရှောင်တွေကပြောပါရယ်။အခုလို WFP ကထောက်ပံ့ပေးတဲ့ငွေကြေးနဲ့မိသားစုစာဝတ်နေရေးအဆင်မပြေတာကြောင့်စစ်ဘေးရှောင်တချို့ဟာစခန်းပြင်မှာကိုထွက်ပြီးအလွတ်လွတ်ကိုင်းနေကြရတာဖြစ်တယ်လို့စစ်ဘေးရှောင်တအူကပြောပါရယ်။ဒီဘာလဲဒီသူတို့သိလာတဲ့ခါအဲသူကတော့နင်ပါမလဲရယ်။ဒီသိသိလာတဲ့ခါဒါရောမှာကတော့မှာအမင်းပြားပြီးတော့ဟာလို့စီဘီရှောင်းစခန်းကိုကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP အဖွဲ့ကလမ်းရောက်ထောက်ပံ့ပေးတဲ့အချိန်မှာစီဘီရှောင်းစခန်းအတွင်မရှိတဲ့သူတွေကိုထောက်ပံ့ငွေပေးတာမျိုးတွေမရှိဘူးလို့သိရပါတယ်အခုကိစ္စနဲ့ပတ်သက်ပြီး WFP ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Mr. Stephen Anderson ကိုဆက်သွယ်မေးမြန်းခဲ့ရမှာစစ်ဘေးရှောင်မိသားစုတွေအနေနဲ့မှားယွင်းပြီးရှံလက်ခံထားကြရလို့ရှိရင် WFP ကိုဆက်သွယ်ပြီးပြောကြားနိုင်တယ်လို့ဆိုထားပါတယ်။မွန်လူမျိုးစုလက်နက်ကင်တော်လိုင်းရဲ့အဖွဲ့တွေအနေနဲ့လက်နက်ခဲယမ်းလိုအပ်ချက်တွေကကြီးမားနေစေဖြစ်တယ်လို့အဖွဲ့တာဝန်ရှိသူတွေကတန်လွင် Time ကိုပြောပါတယ်။ဘလို့မျိုးကန့်သက်ချက်တွေကြောင့်အခုလိုမျိုးအခက်အခဲတွေဖြစ်နေရတာလဲဆိုတာကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းမှုအပြီးစစ်ကောင်စီတပ်ရဲ့အကြမ်းဖက်ဖြိုခွင်းမှုတွေလူခွင့်ရေးချိုးဖောက်မှုတွေတနေ့တစ်နေ့ပုံမိုးဆိုးဝါးလာနေချိန်မှာဒေသကာကွယ်ရေးလက်နက်ကိုင်တပ်ဖွဲ့ပေါင်း900ကျော်ထက်မနည်းရှိလာခဲ့တာပါ။မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမွန်ပြည်ကာကွယ်ရေးတပ်ဖွဲ့ MSDF မွန်ပြည်တော်လှန်ရေးတပ်ဖွဲ့ MSRF မွန်ပြည်လွတ်မြောက်ရေးတပ်တော် MLA ရမညတပ်စတဲ့မွန်လူမျိုးစုကိုစားပြုလက်နက်ကိုင်တပ်ဖွဲ့တွေပေါ်ပေါက်လာခဲ့ကြပါတယ်။မွန်ပြည်ကာကွယ်ရေးတပ် MSDF ကတော့တနစ်ကျော်ဖွဲ့စည်းခဲ့ပြီးဖြစ်ပေမဲ့ဒီကနေ့အချိန်အထိစစ်ရေးဆိုင်ရာလှုပ်ရှားမှုတွေမှာအခက်အခဲရှိနေတယ်လို့ MSDF ရဲ့နိုင်ငံရေးစစ်ရေးဦးဆောင်ကော်မတီဥက္ကဋ္ဌဒေါက်တာသီရိမွန်ချန်းကတောင်းလိုင်းကိုပြောပါရစ်။ဟိုဘာဖြစ်လဲဆိုတော့ဟိုလက်နဲ့ခေရမီကြောင့်ဟိုစုဆောင်ရေးလို့ပြောဝယ်ယူစုဆောင်ရေးမှလည်းဟိုတော်တော်လေးအခက်အခဲဖြစ်လာတာပေါ့နော်။ဒါကြောင့်လူရင်အားကြတော့ဟိုတိတ်ပြီးတော့အခက်အခဲမရှိဘူး။ကျွန်တော်တို့မွန်လူငယ်တွေနဲ့ပြီးတော့ဒီတောင်ပိုင်းမှာရှိတဲ့မွန်ပြည်နယ်နဲ့တနင်္သာရီတိုင်းမှာရှိနေတဲ့လူငယ်တို့ရဲ့ပါဝင်မှုကြတော့ကျွန်တော်တို့ခေါ်တလို့ဟိုဘာလဲဝင်ဖို့ပူပေါင်းဖို့ရှိတတ်ပဲဒါပေမဲ့ဟိုလက်နဲ့ဟိုတက်စင်ဖို့ဟိုအဲ့ဒီအခက်အခဲတစ်ခုကြတော့ဟိုဒီနေ့ပါလဲဟိုကြီးမားတဲ့အခက်အခဲတစ်ခုပေါ့မွန်ပြည်ကာကွယ်ရေးတပ်ဖွဲ့ MSDF အနေနဲ့လက်နက်ကင်တက်စင်မှုတွေဖြစ်တင်းပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကိုတောင်းဆိုထားပေမဲ့ဒီကနေ့အချိန်ထိရရှိတဲ့အခြေအနေမရှိသေးဘူးလို့သူကထပ်ပြောပါတယ်။မွန်ပြည်တော်လှန်ရေးတပ် MSRF ရဲ့ပြောရေးဆိုခွင့်ရှိသူနိုင်နဂါကလည်းမဟာမိတ်တွေနဲ့ပူးပေါင်းပြီး
ထုံးစစ်ဆင်မှုအစီအစဉ်ရှင်နေပေမဲ့ဖြစ်ဆွဲရမယ့်ပစ္စည်းတွေနဲ့ပြင်ဆင်ရမယ့်ဖြူဟာတွေကြောင့်အကန့်အသတ်တွေအများကြီးရှိတယ်လို့တန်လွင်တိုင်းကိုပြောပါရည်အခြားသောဒေသတွေလိုပဲပေါ့ဗျာမွန်ပြည်နယ်မှာလည်း MSRF အနေနဲ့မဟာမိတ်တပ်တွေနဲ့ပေါင်းစည်းပြီးတော့စီးရေးအရှိန်ဟုန်မြင့်တင်မှုအစီအစဉ်ရှိပါတယ်ထိုးစစ်တွေဆင်မှုရှိပါတယ်သို့တော့အချို့အခြေအနေတွေပြင်ဆင်တည်ဆောက်မှုတွေလိုအပ်တဲ့ပစ္စည်းဖြစ်စေမှုတွေအကသတ်ရှိနေတဲ့အပေါ်မှာကျွန်တော်တို့စီစဉ်ထားသလောက်အကောင့်ထဲပို့ဖို့အကသတ်တွေအများကြီးရှိတယ်။အဲ့ဒီအကသတ်တွေကိုတစ်ခုချင်းတစ်စီချင်းကျွန်တော်တို့ဖြည့်ရှင်းကျော်လွှားသွားလို့ရှိရင်တော့ကျွန်တော်တို့စီရေးအချိန်ဟောင်းလဲပို့ပြီးမြင့်တင်သွားနိုင်မယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျ။လက်ရှိမှာတော့မုံလူမျိုးစုလက်နက်ကိုင်တပ်ဖွဲ့တွေဟာစစ်ကောင်စီကစစ်အုပ်ချုပ်ရေးအဖြစ်ကြီးညာခံထားရတဲ့မုံပြည်နယ်ရေးမြို့နယ်နဲ့တနင်္လာရီတိုင်းမုံလူမျိုးစုတွေရှိတဲ့ဒေသတွေမှာစစ်ရေးလှုပ်ရှားနေတာဖြစ်ပါတယ်။စစ်ကောင်စီရဲ့အာဏာသိမ်းချိန်ကစလို့လက်ရှိအချိန်ထိခရီးနီပြည်နယ်ထဲမှာတိုက်ပွဲပြင်းထန်နေတာကြောင့်နှစ်သိန်းခွဲလောက်ရှိတဲ့ပြည်သူတွေဟာစစ်ဘေးဒုက္ခသည်ဘဝနဲ့နေထိုင်ရတာနှစ်နှစ်ပြည့်လာတော့မှဖြစ်ပါတယ်။အဲ့ဒီထဲမှာတော့အမျိုးသမီးတွေဟာစိတ်ပိုင်းဆိုင်ရာထိခိုက်မှုကိုအများဆုံးခံရသူတွေဖြစ်တယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာအစုစည်းထားပါတယ်။ဂရီနီလူခွေရေးဖွဲ့ပြောကြားချက်အရစစ်ဘေးရှောင်နှစ်သိန်းခွဲထဲမှာ85ရာခိုင်နှုန်းဟာအမျိုးသမီးနဲ့ကလေးငယ်တွေဖြစ်ကြပါတယ်။စပေးဒုက္ခတဲ့စခန်းမှာနေထိုင်ကြတဲ့မိခေရွယ်အမျိုးသမီးတွေဟာသားသမီးရှိရေးမိသားစုရဲ့လုံခြုံရေးစားဝတ်နေရေးနဲ့ဝင်ငွေမရှိတဲ့ပြဿနာဆတဲ့ဖိအားပေါင်းစုံကိုခါးစည်းခံစားနေရတာပါဒါအပြင်အသက်အရွယ်ကြီးတဲ့အမျိုးသမီးတွေမှာလည်းဒုက္ခတွေကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်ခံစားနေရတယ်လို့ဂရီနီလူခွေရေးဖွဲ့ဒါရိုက်တာဥပညာကပြောပါတယ်ဒီလိုလူအများစုကသူတို့အိမ်ကိုသူတို့လွှမ်းကြတယ်သူတို့အလုပ်ကံတွေသူတို့အရင်ဆုံးကရှိနေခဲ့တဲ့အလုပ်ကံတွေတပြေးရတယ်သူတို့ရဲ့မိသားစုဝင်တွေပေါ့နော်သူတို့ရဲ့သူတို့ရဲ့မိသားစုဝင်တွေသူတို့မိတွေသူတို့ရဲ့သားသမီးတွေကိုသူတို့ဆွတ်ဆုံရရမှာလည်းရှိတယ်မဟုတ်ဒုတိယမဟုတ်ဆွတ်ဆုံတန်းတော့မှအခုချိန်မှာသူတို့သားသမီးတွေသူတို့မိမိတွေနဲ့ဝေးနေရတယ်သူတို့သူတို့ဖြစ်လို့ပဲနေထိုင်ရတဲ့အတွက်ကြောင့်မို့စစ်ပဆိုင်ရာရတော့တော်လေးကိုကျွန်တော်အဲဒီကိုဆူရတဲ့အော်အချင်းဒီခုသူတို့ဆောက်ရနေတယ်ကင်ရဝတီထိုင်းရဲ့တရင်ထောက်ကိုယ်တိုင်ရောက်ရှိခဲ့တဲ့စစ်ဘေးဒုက္ခတဲ့စခန်းတစ်ခုမှာတော့ရိတ်ခါရီကိုခြွေတာပြီးထမင်းကိုဟေးလုပ်ပြီးစားနေရတဲ့မိသားစုကိုတွေ့ရှိခဲ့ပါတယ်မိသားစုဝန်ထမ်းဆောင်နေရတဲ့မိခေတွေအဖို့တော့စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာတွေမှာပါထိခိုက်မှုတွေပုံမှန်များပြားလာတယ်လို့ဥပညာကဆက်ပြောပါတယ်ဟာလာနာနီယာထိုင်းခေပုံစံမျိုးပေါ့နော်အဲ့ဒါတော်တော်လေးကြက်တဲတယ်အထူးသဖြင့်ကတော့ကျွန်တော်တို့ဒီအစာဟာရဆိုရင်မိခင်တွေကအများဆုံးပေါ့နော်လက်ရှိချိန်ကြီးမိခင်တွေအများဆုံးကချက်ပြုတ်ရတယ်စီမားရတယ်ပြောချင်မို့ချိန်နေတာစားတော့ချိန်နေတယ်သူတို့ပူတည်တယ်ကလေးတွေအတွက်လိုအားရပါလားဒီမကြည့်မှုမှုတွေတကြည်ကြည်မှုတွေအတွက်သူတို့တွေအတွက်ပေါ့နော်ဒီကုန်းဆောင်မိခင်တွေအဆုံးပေါ့နော်သူတို့အတွက်မိခင်လိုတဲ့မိခင်တွေအတွက်လိုအားတဲ့အစာအစာလာတွေကျွန်တော်မရရှိနိုင်ဘူးတချို့သောအမျိုးသမီးတွေမှာလည်းစိတ်ပိုင်းဆိုင်ရာကုစားမှုမခံယူနိုင်ခဲ့တာကြောင့်မိမိကိုယ်ကိုအဆုံးစီရေးသွားတာတွေရှိတယ်လို့ကရင်အမျိုးသမီးအစည်းအရုံး KYWO မှအထွေထွေသွေးမှုအားလာကပြောပါတယ်မိသားစုဝင်ဆွေးနွေးသွားတဲ့အခါမျိုးမှာကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုကုစားမှုတွေမလုပ်နိုင်တဲ့အခါမှာအရင်စိတ်ဓာတ်ကျပြီးတော့ကိုယ့်နှစ်ကိုယ်ကိုစူးစမ်းလုပ်တဲ့ဆိုတဲ့ဟာမျိုးလည်းကျွန်မတို့ကလည်းကြောက်ခဲ့တဲ့ဟာမျိုးတွေရှိတယ်မနော်တဖက်မှာလည်းဒီလိုစိတ်ဓာညာရတာတွေစိတ်တက်ကြတာတွေကိုဆေးဝါးနဲ့ကုသဖို့ခက်ခဲတဲ့အတွက်နှစ်သိမ့်ဆွေးနွေးမှုနဲ့သာအကောင်းဆုံးဖြစ်တယ်လို့ဒေါက်တာပြည့်ဖြိုကျော်ကပြောပါရယ်ဆစ်ရှောက်ရီရဲ့စိတ်ပိုင်းဆိုင်ရာထိခိုက်ခံစားမှုတွေကိုထိရောက်စွာကုသနိုင်ဖို့ဆစ်ရှောက်ကူညီသူတွေအနေနဲ့ရိတ်ခါတစ်ခုတည်းကိုပေးတာမျိုးမဟုတ်ဘဲစစ်ဘေးရှောင်တွေကိုအားပေးနှိမ့်သိမ့်ဖို့လိုတယ်လို့ဂရီနီလူခွေရေးဒရိုက်တာဥပညာကတိုက်တွန်းထားပါရယ်ကျွန်တော်ဒီပရိုက်တာလုပ်နေအဖြစ်ဖွဲ့တဲ့ဖြစ်စေလူကွင်းလုပ်နေအဖြစ်ဖွဲ့တဲ့ဖြစ်စေနော်ဘာလဲလို့လို့ပေါ့နော်ဆရာကြီးခံလို့နေအဖြစ်ဖွဲ့ဒီအဲ့ဒါကျွန်တော်ပေးယုံနဲ့ပြီးတာမဟုတ်ဘူးဆိုတာတည်ဆူလို့ပါလေသူတို့နဲ့သူတို့ပြင်းနဲ့အမေရိကဆိုတဲ့နေဖို့လို့အားတဲ့စကားပြောဆိုတာတွေသူတို့အပေးမိတဲ့တွေပြုမှုတွေပြောပေးတာတွေပေါ့နော်သူတို့လိုအပ်ချက်ကိုဖြစ်စေတာကတော့ပြုတ်ပြန်ဆိုင်ရာဖြစ်ပြီးတော့ဆေးဘက်ဆိုင်ရာမှာကျွန်တော်ပြောဖို့လို့အားတော့ပေါ့နော်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။